လေးရှိတယ် okay ဒီသူ့ရဲ့အကိုမိန်းမကိုယူခြင်းအပြင်အမျိုးကိုစက်ချင်းသိမ်းနိုင်တဲ့ပေးဆက်လို့ရပေးဆက်ခြင်းနဲ့ပေးဆက်ရမယ့်ကံဓာရှိတယ်ဒါပေမဲ့တင်းကြီးရတဲ့မယူခြင်းဘူးမပေးဆက်ခြင်းဘူးနော်အိမ်ထဲမှာတကယ်လို့ပေးဆက်လိုက်ရင်လည်းကောင်းတဲ့အနေနဲ့အများကြီးဖြစ်လာတာဒါပေမဲ့လည်းသူဒီမပေးဆက်ခြင်းဘာကြောင့်လဲလို့ပြောတဲ့အခါမှာသူ့အကိုရဲ့သူနဲ့ရတဲ့တိုင်အောင်ကလေးရသည့်တိုင်အောင်ဒီကလေးဒီသူ့အကိုရဲ့အမိပဲစက်ကံမှာဖြစ်တဲ့ကြောင့်မလို့လုံးဝပေးဆက်ခြင်းနဲ့စိတ်မရှိအဲ့တော့မိသားစုမှာတအိမ်နဲ့အတူတူနေတခါလေကျွန်တော်မိသားစုတွေကြည့်တဲ့အခါမှာအဖေကပဲเนาะတာဝန်တစ်ခုလုံးကိုအိမ်တော်တစ်ခုလုံးယူထားတာเนาะခါလေအမေတယောက်ကပဲအကုန်လုံးမိသားစုအရေးအရာကိစ္စအုပ်တောင်ယူရတာခါသားသမီးတွေကလည်းလုံနိုင်တာလည်းမလုံဥပမာမိသားစုကျွန်တော်ပြန်စဉ်းစားရအောင်အဖေတယောက်ကပဲအချက်တဲပြုတ်တဲရှော်ဥပမာကျွန်တော်တို့အချမ်းမိသားစုကန်တဲ့ဟာကျော်တိတ်ဟိုမဆွတ်ဖက်ကျင်ဒါပေမဲ့တချို့တော့မိသားစုတွေဟာတဦးတယောက်ပုံမှာပဲအားလုံးတောင်းဝန်ပုံနာတာဒါပေမဲ့တော့ကျွန်တော်ဆိုရင်သားသမီးကြောင့်နည်းနည်းရှိတဲ့ကောင်ကျွန်တော်ငငယ်တည်းကကျွန်တော်အခုကျွန်တော်လျှော်ဖို့တယ်ဘယ်တော့မှအမေအဖေမလျှော်ခိုင်းဘူးကျွန်တော်စလျှော်တတ်တဲ့အချိန်တွေကကျွန်တော်အခုကျွန်တော်လျှော်တယ်ကျွန်တော်အမေကလည်းလျှော်တတ်အောင်သင်ပေးတယ်မစင်လဲပြဿနာပဲ no problem သူပြပေးတယ်ပြဿနာကသားသမီးဆိုရင်လေအိမ်မှာရှိတဲ့အခါမှာသားသမီးလုံးအောင်တောင်းဝန်လုံးမလားအခုကိုအခုကိုမလျှော်တဲ့လူရှိလားအမေအဖေမဲ့နေတဲ့ကအမေအဖေနဲ့နေတဲ့လူတွေနေခဲ့ဦးတယ်ကိုအခုကိုမလျှော်တဲ့ကလေးကြီးရှိလားတော့အမေရကြီးပဲလုတ်တယ်အနေရအိမ်ဘုကိစ္စအားလုံးတာသပြီးကြတော့အေးဆေးပဲနေချင်းလုံးနေတယ်ကွာဖုန်းကြည့်လဲကြည့်မကွာဘာလို့ဖတ်ဆရာကြီးဖီကြီးကြည့်လဲကြည့်မကွာအဲ့လိုမိသားစုရရှိလားရှိနိုင်ပါတယ်เนาะရှိနိုင်ပါပြစင်တာကတမိသားစုထဲမှာနေတော်ညာလဲပဲเนาะဒါတော့ apply မဖြစ်ဘူးဒါပေမဲ့နားလဲရတာတမိသားစုထဲမှာ even though we stay together အတူနေတော်ညာလဲပဲကျွန်တော်ကပေးဆက်ခြင်းနဲ့စိတ်မရှိတဲ့အခါမှာဘာဖြစ်လာလဲလို့ကြည့်အောင်เนาะဘလို့မှပေးဆက်ခြင်းနဲ့စိတ်မရှိဘူးတာဝန်ယူခြင်းနဲ့စိတ်လည်းမရှိဘူးအိမ်တော်မိသားစုတောင်တစ်ခုလုံးကအခုတယောက်တည်းအပေါ်မှာသွားကြရောက်နေရင်အိမ်မိသားစုရဲ့ဆက်ဆံရေးဟာအိမ်မိသားစုရဲ့ပေါင်းသင်းရေးဟာကောင်းပါမလား Okay အဲ့တော့ကျွန်တော်တို့နည်းစဉ်းစားရအောင်မိသားစုမှာကျွန်တော်နေကြတယ်မိသားစုမှာနေရကိုတောင်ကကိုယူရလားစဉ်းစားရအောင်ကိုယူတိုင်းနဲ့တောင်တယ်အများကြီးမလို့ပါဘူးအဖေဆိုအဖေအလုပ်လုပ်ရမယ်ဥပမာအမေဆိုလည်းအမေနဲ့လုပ်ရမယ်အဲ့တော့ကျွန်တော်ဓမ္မသစ်ကျမ်းထဲမှာရှင်ပေါလုပြောတဲ့အငန်းအတာဆိုကြားဘူးလားတကယ်လို့လူဟာကိုယ်အငန်းကိုယ်အတာရှိတယ်ဒီလူတယောက်ကထမ်းနိုင်တဲ့အငန်းအတာကမထမ်းရင်အခြားသာမတော့ပါကလည်းလုံနိုင်တဲ့ဟာမလုံဘူးအဖေကလုံနိုင်တဲ့ဟာမလုံဘူးမေကလုံတယ်သာမတော့တူတယောက်ရှိပါမှာပဲဒီတောင်အားလုံးပြုံချနေတယ်ဆိုရင်ဒီမိသားစုတယောက်ကမှဒီတယောက်ပြုံနိုင်မှာမလားမပြောဘူးပြီးတော့ဘာဖြစ်လာမလဲဘာဖြစ်လာမလဲဘာဖြစ်လာမှာချင်းလဲစေเออล่ะๆจนอดิก็อ่ะเปล่าฉันน่ะโอเคใส่ฟีซีล่ะมั้ยเนาะใส่ฟีซีล่ะมั้ยนอกบาชิมั้ยใส่ตู่มั้ยนอกใส่ตู่ยังบาเปียเตียวเนี่ยเตียวจำผิดล่ะมั้ยอภิเษกเนี่ยล่ะมั้ยนอกบาผิดอุ้มล่ะมานอกบาผิดอุ้มล่ะเปียวๆบาฉันก็ฉันเลยยังจิยังผิดมั้ยยังมายังผิดพี่เนาะยังผิดพี่น้าบ่ผิดอุ้มแหละฮะน้าเนาะผิดနိုင်เด้น้าไปสั่นยีกฤษอาลองผิดနိုင်น้าซ้องดีมีดีลินดีมิตาสัวกวนทอดได้ทีผิดနိုင်อะแล้วจ้ะมดีเจซาอะห่าเลียวပြောล่ะจนน้าอยู่ย่แม่ตาวนลีตะกะรอดีอโกเนี่ยแม้มาอยู่ไล่ดีกะเลล้อมว่าดีญีอ่ะไม่อยู่ฉินในอาคามาเด้โอเคไม่อยู่ฉินในอาคามาသူဤမยีသည်အသက်ကြီးသူတို့ရှေ့မှာသူ့အပါတို့ချီး၍သူဤခြေနှင်းကိုချွတ်လျက်သူဤမျက်နာကိုအဲတတိထွေးရမယ်နော်အဲ့တော့မင်းဟာလုံသင့်လုံနိုင်ရဲ့သားနဲ့တင်းကြီးဟာမလုံတဲ့အတွက်ကြောင့်မလို့တဲ့လူကြီးတယ်နော်လူတွေအများကြီးရှေ့မှာလူကြီးတွေရှေ့မှာဒီမုတ်ဆိုးမကသူ့ရဲ့ရောက်ဖောက်ပေါ့နော်ရောက်ဖောက်ကိုမျက်နာမလို့ရမယ်မျက်နာတူတွေ
မုံလို့မဟုတ်ဘူးနော်မုံလို့မဟုတ်ဘူးသူ့မှာရွေးချက်ရှိတယ်နောက်တစ်ခုကအဲ့ညီရဲ့ခြေထောက်ကိုခြေထောက်မှာရှိတယ်ခဏကိုဘာကြောင့်အဲ့လိုလှုပ်လဲလို့ပြောတဲ့အခါမှာမင်းဟာမင်းယူရမဲ့တောင်ကိုမင်းမယူတဲ့အတွက်ကြောင့်မလို့ဒါမင်းခံရမယ်အေးလူကြီးတွေရှေ့မှာ မင်းခံရမယ်စိတ်တူလို့လို့တာမဟုတ်တာသူခံရမယ်အရာသူပြီးသူကတော့တောင်မယူတဲ့အတွက်သူပြန်ပေးစမယ်ရာမျက်နှာတူတူတွေခံရမယ်ပြီးတော့ဖနာချိုးခံရမယ်အဲ့တော့ဖနာချိုးနဲ့မပြီးဘူးအဲ့တော့နောက်မှာတဲ့နော်နောက်မှာထိုသူကိုခြေနှင်းချွတ်ရတော့ပြီးတော့အဲ့ဒါနဲ့ပြီးမသွားဘူးတင်းကြီးဟာဒီမိမအောင်မယူရကြောင့်မလို့ သူရဲ့အမျိုးတောင်ရှောက်မှာဘာလို့အမည်ပြုံးမလဲချိန်နေချို့မျိုးလို့ပြောလိုက်တာနဲ့သူတွေပါသိပြီလဲသူဟာသူဟာအဲ့ဒီတုန်းကသူယူရမတောင်ကိုမယူခဲလို့သူ့ကိုသူများအလိုနာမည်တတ်ခဲ့တာโอเคကျွန်တော်အတူပါတယ်မှာလေအတူပါတယ်မှာကျွန်တော်အကြောင်းပြောတယ်မဟုတ်လားတေပြီးတေပြီးတဲ့လူကြောက်ကိုလေနော်တေပြီး တေပြီးတဲ့လူကြောက်ကိုကျွန်တော်အတူပါမှာလေအော်ကျွန်တော်ယူလို့ကြီးလို့ခေါ်တယ်ယူလို့ကြီးအဲ့တော့တခါလေလေမကောင်းဘူးเนาะတချို့လေလူတွေ့ပါတယ်ဒါပေမဲ့လည်းအတူပါသုံးပါတဲ့အခါမှာအတူပါပြောတဲ့အကြောင်းပြောတဲ့လောက်ပါပြောလေအကောင်းပဲပြောတာများတယ်เนาะမကောင်းအဲ့လူတေသွားတာလဲမကောင်းလို့တေသွားတာဒါပေမဲ့သူ့အကြောင်းပြောတဲ့အခါမှာတင်းတောက်ပဲဖြစ်ဖြစ်သူ့မိသားစုပြောဖြစ်ဘာဖြစ်ဘာဖြစ်ပြောလေအကောင
ကျွန်တော်အရှိတိုင်းလက်မခံတဲ့အခါမှာခါပါတော့ငါမိသားစုအချိန်နေမကောင်းဆိုရင်အဲ့အချိန်နေတိုင်းလက်ခံပါကောင်းတယ်လို့လို့နဲ့ဟိုဟာတကယ်တခါလေမိသားစုချဲထဲမှာလေဟိုမကောင်းဘူးเนาะမကောင်းဘူးမကောင်းပေမဲ့အာဝိညာဉ်ငါဝိညာဉ်ကိုကိုယ်ကပဲဝိညာဉ်မြင့်တယ်လို့ကိုယ်ကပဲဝိညာဉ်အာကြည့်ပြီးတော့မှအာ เอสกาเนี่ยตะเกเรตะเกเรตู้ยังมูยังกองลุล่ะหลูเนี่ยเช่มาสวยอ่าไม่ไม่ตาสุฉีนี่กองล่ะอ่ากองเนี่ยเอเซเจซุรอตะเกตะเกเรอะชีกะดาบ่ฮู้เป็ดชินาก็ยงจีตูผิดลาได้อะคันมาคุ้นเยผิดลาได้อะฉีนี่กูอะชีจังเล็กคันอะชีจังเล็กมะคันตุยจนุจ้ํามาเยเปิ่ดเนาะมากองดูจอกพยานี่แหละอุ้มมาพยานี่พยานี่จ้ํานะงาจนุอะตั้วเปี่ยวมั้ยมีพยานี่แหละตะเกเรตู้อะพยานี่ดาไดมั้ยแหละตู้อะทรีทันลุเดงามาพยาอู้ มาพยาอู้เลยเปลี่ยนตะเกเรตัวพยาเนี่ยตู้เยสိတ်ตู้เยวิญญ์ตู้ท้วยได้อ้วยขอก้องเยล่ะไม่ก้องถ้าจังมุโลจนุเปล่าได้คําไม่ตาสุโลเปล่าได้คําตะคาลีเฉินนี้ก็ผิดๆได้หาดิยาสิเดผีจันลุ้ยเสียไม่รู้จนุผิดนมมันติ้งสิจนุเปล่าๆลุ้ยได้ยินนี้ได้อกงเปล่าๆเสียไม่รู้บ่กูเฉินนี่มิตาสุวิญญ์ก็อะพี่ตรงมาจ้องแน่จ้องอะพี่อ่ะเว้ยตะคาลีจนุ အရှိတိုင်းမလက်ခံတဲ့အခါမှာမိသားစုကကြာလေကြာလေဆိုးလာလေဆိုးလာလေပြီးတော့မှဘသူမှနောက်ဆုံးထိမနိုင်သိမြန်တယ်မိသားစုတွေခွဲသွားအဲ့ဒါကဘယ်ဟာပေါ့ဘယ်ဟာကနေပြဿနာစဖြစ်လဲလို့ပြောတဲ့အခါမှာဘာဖြစ်လဲလူတယောက်ဟာမိသားစုကမှဘသူပဲဖြစ်ဖြစ်သူယူရမဲ့တောင်ကိုမယူတဲ့အချိန်မှာအားလုံးကဘာဖြစ်လဲဘာဖြစ်လဲအဲဝန်တော့ဘို့ဖြစ်တဲ့ ဟာကနေစပြီးတော့မှဖြစ်လာတယ်ဆိုတာကိုကျွန်တော်တွေ့ရပါတယ်လို့ရူတာကုတ်ထုကျန်ခဲ့တဲ့အပကျွန်တော်ရူတာကုတ်ထုပြောသွားတာနော်ရူတာကုတ်ခန်းကြီးလေး sorry ခန်းကြီးโอเครူတာကုတ်ခန်းကြီးလေးရူတာကုတ်ခန်းကြီးလေးကိုကျွန်တော်ဖတ်လို့ရှိရင်ဘောဇာရယ်ရူတာရယ်ရှိတယ်နော် အဲ့တော့ကျွန်တော်နားလေတယ်ဘောဇာကဘောဇာရဲ့လေခွက်ထဲမှာနော်ရူတာကောက်တင်းသွားကောက်နေသူတို့နှစ်ယောက်ကယူဖို့ဖြစ်လာတယ်နော်ယူဖို့ဖြစ်လာတယ်အဲ့တော့အခန်းကြီးလေးရူတာတို့အခန်းကြီးလေးအခန်းငယ်၁ကိုကျွန်တော်တွေ့တင်းနှစ်ရူတာတို့အခန်းကြီးလေးအခန်းငယ်၁နှစ်ထိုအခါဘောဇာသည်မြို့တကာဝါသို့သွား၍ထိုင်သည်ဖြင့်မနေ့ကပြောသောအမျိုးသားချင်းရှောက်သွားသည်ကိုမြင်လေ အိုးမိသူလဲ၍ထိုင်ပါတော့ဟုခေါ်သည့်အတိုင်းသူသည်လဲ၍ထိုင်လေ၏တဖန်မြို့သားအသက်ကြီးသူတစ်ကြိမ်တို့ကိုခေါ်၍ဒီမှာထိုင်ပါတော့ဟုဆိုသည့်အတိုင်းသူတို့သည်လဲထိုင်ကြ၏အကင်းနော်အဲ့မှာဘောဇာက
루타고 유가람. 다음에 아니 제마 루타고 유대 유타이제 아묘 시. 유야메소인 보자가 땡미 유대. 또 내내 위 묘진소. 또 아묘 또 디루티아시제 디루루. 에이 루가 너무 안 나면 보다 아묘시. 다음에 ဒီလူတယောက်ကယူလမ်းမယူလားတော့ဒီတကယ်တော့ရူသကိုဒီရောက်ကြတာယူရမှာဒါပေမဲ့ဘောဇာကမေးတယ်မင်းမယူရင်ငါယူမယ်ဒါပေမဲ့ကျန်းစာထဲမှာလေချိုခါဘောဇာဒီမြို့တကာဝါတို့တွားရွေးထိုင်တဲ့ပြင်မနေ့ကပြောတော့အမျိုးသားချင်းဒီအမျိုးဒီလူကိုတွေ့တဲ့အခါမှာအိုးမိသူလဲရွေးထိုင်ပါနာမည်ပြောလားပြောလို့နာမည်ပြောလေဟေး လာထိုင်မှာတကယ်တော့အမှသူတို့လူကြီးတွေကတရားစီဆုံးဖြတ်ပေးတော့မှာဘောဇာယူရမလားဘောဇာအော်ဆော်ရီဘောကုနာတော့ဒီအမျိုးသားယူရမလားဒီအမျိုးသားဘီရင်ဘောဇာကယူမယ်တကယ်တော့ဒီအမျိုးသားကယူသင့်တယ်အဲ့ဒီအမျိုးထိန်းသိမ်းပါ leverage marriage ဒါပေမဲ့ဒီအမျိုးဒီလူကဒီလူလာတဲ့အခါမှာဘောဇာသူ့နာမည်ခေါ်လားဟေးဟဲလူဟဲလူတကယ်တော့နာမည်မသိစရာအကြောင်းရှိလို့လားဘာဖြစ်လို့နာမည်မထည့်တာလဲ အမျိုးကိုမဆောင်လို့စံစာထဲမှာဘာဖြစ်လဲနာမည်ဘာကြောင့်လဲလို့ပြောတဲ့ခါမှာအဲ့ဒီအိုးမီသူလို့အဲ့စကလုံးလေးကိုကျွန်တော်တို့လေ့လာကြည့်တဲ့ခါမှာတသက် purposely နာမည်ကိုမြုပ်ထားတာရည်ရွယ်ချက်ရှိရှိနဲ့နာမည်ကိုမြုပ်ထားဘာကြောင့်လဲလို့ပြောတာ तू ကယူရင်ယူလို့ရတယ်အခြေအနေလည်းရှိတယ်ဒါပေမဲ့ဒီလောက်တော့ကစင်းရင်လည်းပြန်လာတဲ့ရူတာတို့ကို तू ကတာဝန်ယူလို့ရလားတောင်ယူလို့ရလားရတယ်တောင်ယူနိုင်ရဲ့ဒါနဲ့မယူတဲ့အကြောင်းလို့စမ်းစာထဲမှာဒီလူရဲ့နာမည်ကိုပတ်ပတ်စလီရေးတဲ့လူကပဲလေမြုပ်ထားတယ်အိုးမိသူဟေးလာလာထိုင်နော်အဲ့တော့ကြည့်အောင်ကျွန်တော်စမ်းစာနဲ့ဆက်ဖတ်အောင်နော်အခန်းကြီး၄ရဲ့အခန်းကြီး၄ 3ကနေကျွန်တော်တို့ခုနှစ်နော်အခန်းကြီး၄3ကနေကျွန်တော်တို့ခုနှစ်တွေ့တေချာဖတ်ကြည့်မယ်နော်အမျိုးသားချင်းကိုလည်းမောပပြီမှပြန်လာတော့နော်မိသည်ငါတို့အကူအေးလီမလက်ပိုင်တော့မြေွက်ကိုရောင်းပြီးဖြစ်၍တင့်ကငါတိုင်ကြားလျက်ပြည်သားများငါတို့အမျိုး၌အသက်ကြီးသူများရှေ့မှာဝေပါတော့ဟုပြောမိအကြံရှိပါ၏တင်သည်ရွေးလိုလင်ရွေးပါတော့မရွေးလိုလင်ကျွန်တို့အားကြားပြောပါတော့တင်မတပါရွေးပိုင်တော်သူမရှိโอเคနော်တင်မတပါမင်းမမင
ဆိုတော့အမျိုးသားချင်းကကျွန်ုပ်ရွေးမိဟုပြန်ပြောဤဘောဇာကလည်းထိုလေွက်ကိုနော်မီလက်မဝယ်တော်နေ့ရက်တွင်တေတော်သူ၏အမွေအဥ္စာအဖြစ်သူ၏နာမည်ကိုထောက်မှချင်းကသူ၏မယားမောဘအမျိုးသမီးရူတာကိုလည်းဝယ်ရသေးသည်ဟုဆိုတော့အမျိုးသားချင်းကကျွန်ုပ်ဒီကိုယ့်အဖို့မယွေးနိုင်ပါယွေးရင်ကိုယ့်အမွေအဥ္စာကိုဖျက်မိစွင့်စရာရှိပါတော့လားငါဒီမိမအယူရနဲ့ ငါမှရှိတယ်ပစ္စည်းဥစ္စာတွေဘာပဲလဲသူယူလို့ရရင်တော့မယူတော့လုံးဝမယူတော့ဘူးငါအမွေဥစ္စာကိုဖျက်မယ်စွင်းစရာရှိပါတယ်တဲ့အဲ့ကျွန်ုပ်မယွေးနိုင်တော့ကြောင့်ကျွန်ုပ်ယွေးပိုင်တော့အရာကိုကို့ဖို့ယွေးပါတော့ဟုပြန်ပြောဤစပ်မဲ့ဤသီလထုံးစံမှုကယွေးခြင်းအမှုဥစ္စာလဲခြင်းအမှုကိုမြဲမြံစေခြင်းကတယောက်တော်သူသည်မိမိခြေနင်းကိုချွတ်၍တယောက်တော်သူအားအပ်လေရှိ၏ထို့သို့ပြုသောအပြင်ဤသီလအမျိ
ဒါပေမဲ့ရင်းပါလို့ပြောတဲ့ဟာငါဒီမိမ့်မဟုတ်ယူလိုက်ရင်ငါတက်စီဥစ္စာကိုပြတ်သွားစရာအကြောင်းရှိတယ်ကျွန်တော်တို့ယူတော့ဦးမင်းယူပါလို့ပြောတဲ့အခါမှာဒီအမျိုးကဖနာကိုဘာလို့လဲချွတ်လိုက်ရတယ်အဲ့တော့ဒီအမျိုးကဘာနာမည်တင်သွင်းသွားမလဲဖနာချွတ်တယ်အမျိုးတက်တက်လုံးတွင်သွားမလားဘာကြောင့်လဲလို့ပြောတဲ့အခါမှာသူဒီယူနိုင်တဲ့တောင်ကိုမယူခဲ့ဝန်ထဲဇာကကျန်းစာထဲမှာတော့နာမည် ပေါ်ပြခြင်းမခံရဘူး။ဘာကြောင့်လဲလို့ပြောတဲ့ကမှာကျန်းစာရေးတဲ့သူကဒီနံပါတ်ကိုမျိုးဘာလို့ပြောလဲ။ purposely เนาะရွေချက်ရှိရှိမြုပ်ထားတယ်ဆိုတာကိုကျွန်တော်တို့နားလဲရပါတယ်လို့ဒီနေ့စတတိုင်ထူတော့မယ်နော်ကျွန်တော်သိနေတော့မယ်။မိသားစုမှာသူတို့ဖြစ်မိသားစုမှာမိသားစုဒီအားလုံးပေါင်းပြီးတော့မှအတင်းတော့ဖြစ်လာတာကျွန်တော်တို့အားလုံးလေးအများကြီးကိုမထမ်းနိုင်တဲ့ဝင်ကိုကြိုးစားပြီးမထမ်းပါနဲ့ရက
တယ်ကျွန်တော်မလုပ်ဘူးဆိုရင်